ကဘာပေါ်ကပဲတတဝါမဆိုတက်တန်းကိုစီရှိကြသလိုလူတွေမှာလည်းအသက်80 80စသဖြင့်တက်တန်းတွေရှိကြပါတယ်။ဒါပေမဲ့တစ်ခါတလေမှာတချို့နိုင်ငံလူတွေကတခြားနိုင်ငံတွေထက်အသက်ပိုရှည်ကြတာကိုတွေ့ရလိမ့်ရှိပါတယ်။တချို့လူတွေကကျန်းမာရေးပြဿနာတွေကိုအရွယ်မတိုင်ခင်မှာတွေ့ကြရသလိုတချို့လူတွေကတော့လူတက်တန်းချက်ကျော်လွန်ပြီးတော့ကြမ်းမာရှိနေကြတာမျိုးလည်းရှိပါတယ်။ဒီလိုအသက်ရှည်ဖို့ကတော့ကံနဲ့ဆိုင်တာပဲမဟုတ်ဘဲလူတွေရဲ့စားတောက်ပုံနေထိုင်ပုံကျန်းမာရေးခရူးဆိုင်ပုံတွေနဲ့လည်းသက်ဆိုင်ပါတယ်။ဒီနေ့ဗီဒီယိုလေးထဲမှာတော့ကမ္ဘာပေါ်မှာအသက်အရှည်ဆုံးသူတွေအများဆုံးရှိတဲ့နိုင်ငံ9နိုင်ငံအကြောင်းပြပြပေးသွားမှာဖြစ်ပါတယ်။ဒါကြောင့်ဘယ်နိုင်ငံတွေကအသက်အရှည်ဆုံးလူတွေအများဆုံးရှိလဲဆိုတာနဲ့ဒီလူတွေကဘလို့စားတောက်နေထိုင်ကြလဲဆိုတဲ့အကြောင်းအရာလေးတွေကိုတင်ဆက်ပေးသွားမှာဖြစ်လို့အခုပဲကြည့်လိုက်ရအောင်နော်။နံပါတ်1ဂျပန်နိုင်ငံဂျပန်နိုင်ငံကတော့ကမ္ဘာပေါ်မှာပြင်းပြတက်တန်းအမြင့်ဆုံးနိုင်ငံဖြစ်ပြီးပုံမှန်အားဖြင့်အသက်85နှစ်လောက်အထိကိုအနာကင်းနဲ့ရှင်သန်ကြတဲ့သူတွေများတဲ့နိုင်ငံပဲဖြစ်ပါတယ်။ဂျပန်နိုင်ငံမှာရှိတဲ့တက်ကြီးရွယ်ကိုအများစုကကျန်းမာတန်ဆွမ်းကြပြီးတော့အမိခိုကင်းစွာနဲ့နေထိုင်နေကြတာပဲဖြစ်ပါတယ်။သူတို့တွေကဘာလို့ဒီလောက်အကြာကြီးအသက်ရှင်နေလဲဆိုရင်တော့ဂျပန်လူမျိုးတွေကအစားတောက်စားတဲ့အခါမှာဟင်းသီးဟင်းရွက်တွေထက်မင်းတိုဘူးပင်လယ်ရည်ညှိနဲ့ငါးတွေကိုအဓိကစားကြတာပဲဖြစ်ပါတယ်။သူတို့တွေကအနီရောင်အသားတွေဒါမှမဟုတ်စီကြော်ထားတဲ့အစားအစာတွေကိုအများကြီးမစားကြပါဘူး။ဒါကြောင့်လည်းဒီလိုစားသောက်မှုပုံစံတွေကသူတို့ကိုကျန်းမာတဲ့ကိုယ်အလေးချိန်မှာရှိနေဖို့အတွက်ကူညီပေးနေရပဲဖြစ်ပါတယ်။ကျန်းမာရေးဆောင်ရှောက်မှုမှာဆိုရင်လည်းဂျပန်နိုင်ငံမှာတက်ကြီးရွယ်အိုတွေအတွက်ကောင်းမွန်တဲ့ကျန်းမာရေးဆောင်ရှောက်မှုစနစ်တွေရှိပြီးလူတိုင်းဟာဆရာဝန်တွေနဲ့ပုံမှန်ဆေးဆွေးခွင့်ရှိပါတယ်။ဒီအချက်ကြောင့်လည်းယောဂရှိနေပြီဆိုရင်တော့စောစောသိနိုင်ပြီးစောစောကုနိုင်တာပဲဖြစ်ပါတယ်။နံပါတ်2ဟောင်ကောင်ဟောင်ကောင်မြို့ကတော့စီကားတဲ့မြို့တစ်မြို့ဖြစ်ပေမဲ့လည်းဒီမြို့ထဲမှာရှိတဲ့လူတွေကတော့အသက်ရှည်ရှည်နေထိုင်နေကြဆဲပဲဖြစ်ပါတယ်။ဟောင်ကောင်ရဲ့အစားအစာတွေကလည်းတရုတ်ရိုးရာနဲ့အနောက်တိုင်းအစားအစာတွေရောနှောထားပြီးလူတွေကဟင်းကြိုတွေပေါင်းထားတဲ့အစားအစာတွေနဲ့ထမင်းအစိမ်းအောင်ဟင်းသီးဟင်းရွက်တွေကိုအများပြားစားကြတာပဲဖြစ်ပါတယ်။ဒါအပြင်ကျန်းမာရေးအကျိုးကျေးဇူးတွေပေးနိုင်တဲ့လက်ဖက်ရည်ကိုလည်းတောက်ကြပါသေးတယ်။ကျန်းမာရေးဆောင်ရှောက်မှုမှာဆိုရင်လည်းဟောင်ကောင်မှာဆိုရင်ခိုင်မာတဲ့ဆေးရုံတွေဆေးကန်းတွေရှိပြီးလူတွေကကျန်းမာရေးစစ်ဆေးမှုအတွက်မကြာခဏပြုလုပ်ရသလိုအစိုးရကလည်းဆောင်ရှောက်မှုတွေအတွက်အကူအညီပေးထားတာပဲဖြစ်ပါတယ်။နံပါတ်3ဆွစ်ဇာလန်နိုင်ငံကတော့တောင်တွေဒိန်ခဲတွေတန်ရှင်းတဲ့မြို့ဖြစ်တယ်ဆိုတာနဲ့တက်တန်းရှည်တဲ့သူတွေနဲ့လူသိများတဲ့နိုင်ငံပဲဖြစ်ပါတယ်။အစားအသောက်မှာဆိုရင်လည်းဆွစ်ဇာလန်လူအများစုကဒိန်ခဲနဲ့ဒိန်ကျင်တို့လိုနိုးထွက်ပစ္စည်းတွေကိုစားကြပေမဲ့တစ်ဖက်မှာလည်းဟင်းသီးဟင်းရွက်တွေအစစ်အဆန်တွေနဲ့ကျန်းမာရေးအတွက်တင့်တော်တဲ့အသားတွေကိုစားကြရပဲဖြစ်ပါတယ်။ဒါအပြင်လက်ဆက်တဲ့ဒေတာထွက်အစားအစာတွေကိုလည်းစားကြပြီးတော့အစားစားတဲ့နေရာမှာလည်းဖြည်းဖြည်းစားရတာကိုကြိုက်နှစ်သက်ကြရလူတွေပဲဖြစ်ပါတယ်။ဆွစ်ဇာလန်ရဲ့ကျန်းမာရေးဆောင်ရှောက်မှုကတော့ဈေးကြီးပေမဲ့အရေးအသွေးလွန်မြင့်မာပါတယ်။လူတိုင်းမှာကျန်းမာရေးအာမခံရှိကြပြီးတော့အာမခံဝန်ဆောင်မှုတွေကလည်းမြန်ဆန်ပြီး professional ကြတဲ့ဝန်ဆောင်မှုတွေပေးလို့ရှိကြပါတယ်။နံပါတ်4စင်ကာပူနိုင်ငံကတော့စမတ်ကြပြီးတော့တန်ရှင်းတဲ့စနစ်ရှိပါတယ်။နိုင်ငံအရွယ်စားအသိငယ်ပေမဲ့လည်းချမ်းသာတဲ့နိုင်ငံတစ်ခုပဲဖြစ်ပါတယ်။စင်ကာပူရဲ့အစားအစာတွေကတော့တရုတ်အိန္ဒိယမလေးနဲ့တခြားယဉ်ကျေးမှုများစွာနေဆင်းသက်လာတဲ့အစားအစာတွေပဲဖြစ်ပါတယ်။လူတွေကထမင်းဟင်းသီးဟင်းရွက်ဟင်းနဲ့ငါးတွေကိုအများကြီးစားကြပါတယ်။စင်ကာပူနိုင်ငံရဲ့ကျန်းမာရေးဆောင်ရှောက်မှုစနစ်အားဆိုရင်လည်းအာရှရဲ့အကောင်းဆုံးစနစ်တွေကတစ်ခုပဲဖြစ်ပါတယ်။ကျန်းမာရေးဝန်ဆောင်မှုတွေကအလကားတော့မဟုတ်ပေမဲ့လည်းအစိုးရကပစ္စည်းတော်တော်များများအတွက်အကူအညီပေးထားတာပဲဖြစ်ပါတယ်။နံပါတ်5အီတလီနိုင်ငံကတော့ခောက်ဆွဲတွေပီဇာတွေနဲ့တက်တန်းရှည်တဲ့သူတွေကြောင့်ကြော်ကြားတဲ့နိုင်ငံတစ်ခုပဲဖြစ်ပါတယ်။အစားအသောက်မှာဆိုရင်လည်းအီတလီလူမျိုးတွေကတန်လွင်စီဟင်းသီးဟင်းရွက်ငါးပဲနဲ့ဝိုင်နီတို့လိုမျိုးမြေထဲပင်လယ်အစားအစာတွေကိုစားကြရပဲဖြစ်ပါတယ်။ကျန်းမာရေးဆောင်ရှောက်မှုမှာလည်းအီတလီနိုင်ငံမှာဆိုရင်အများသူငါကျန်းမာရေးဆောင်ရှောက်မှုစနစ်တစ်ခုရှိပြီးတော့လူအများစုကဆရာဝန်တဦးကိုအခမဲ့ဒါမှမဟုတ်ကုန်ကျစရိတ်သက်သာစွာနဲ့ပြသနိုင်တာပဲဖြစ်ပါတယ်
အခုပြောပြပေးခဲ့တာလေးတွေကတော့ကမ္ဘာသက်တမ်းအရှည်ဆုံးလူတွေနေထိုင်ကြတဲ့နိုင်ငံတွေဖြစ်ပြီးတော့သူတို့ရဲ့နေထိုင်စားသောက်မှုပုံစံတွေပဲဖြစ်ကြပါတယ်။အခုလိုဗဟုသုတရစရာအကြောင်းအရာလေးတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်လို့ channel လေးကို like and follow လုပ်ခဲ့ဖို့လည်းမမေ့နဲ့နော်။